တုတ်တန်ချံအခန်းကြီး26ခန်းငယ်1မှ16ရွေကာလ၌မိုးမွင့်ကဲ့သို့၎င်းစပားရရာကာလ၌မိုးရီကဲ့သို့၎င်းမိုက်တော်သူသည်ဂုံတရီကိုမခံသင့်စာငှက်သည်အရက်ရက်သို့လှဲ့လေ၍ဇရက်သည်လည်းပြန်သွားသည်ကဲ့သို့ထိုနည်းတူအကြောင်းမရှိသောချိန်စဲခြင်းသည်မသိမရောက်တံမြင်းဖို့နှင်းတံမြဲဖို့ဆက်ချူးမိုက်တော်သူဤကြောဖို့ချိန်လုံးသည်တင့်ပေ၏မိုက်တော်သူဤသဘောကိုလိုက်၍သူဤစကားကိုမချေနှင်းထိုတို့ချေလင်သူနှင့်တူလိမ့်မည်မိုက်တော်သူဤသဘောတို့လိုက်၍သူဤစကားကိုချေလော့သို့မဟုတ်သူသည်ဝါကြွားသောစိတ်ရှိလိမ့်မည်မိုက်တော်သူတွင်မှားလိုက်တော်သူသည်ကိုချေကိုဖြတ်၍အကျိုးနည်းရှိ၏တုတ်တန်စကားကိုမိုက်တော်သူပြောခြင်းသည်ချေစွန့်တော်သူဤချေကြွခြင်းကဲ့သို့ဖြစ်၏မိုက်တော်သူကိုချီးမြှောက်ခြင်းသည်ကြောက်ပုံ၌ကြောက်မြတ်ကိုပစ်ထားခြင်းကဲ့သို့ဖြစ်၏စူးသည်ရင့်မှုသောသူ၏လက်ကိုစူးသည်ကဲ့သို့တုတ်တန်စကားသည်မိုက်သောသူ၏နှုတ်၌ရှိ၏ကြီးသောသူသည်ခတ်သိမ်းသောသူတို့ကိုတုံ့လှုပ်စေတတ်၏မိုက်သောသူနှင့်ပြင်းမာတတ်သောသူတို့ကိုစေတုံးတတ်၏ခွေးသည်မိမိအံဘတ်ကိုပြန်၍စားတတ်ကဲ့သို့မိုက်သောသူသည်မိုက်သောအကျင့်ကိုပြန်၍ကျင့်တတ်၏ငါသည်ပညာရှိ၏ဟုထင်သောသူရှိလျှင်ထိုသူ၌မျော်လင့်စရာအခွင့်ရှိသည်တည်းမိုက်သောသူ၌သာ၍မျော်လင့်စရာအခွင့်ရှိ၏ပြည်သောသူကအင်းပြင်းမှခြင်သည့်ရှိ၏လမ်းတို့၌ခြင်သည့်ရှိ၏ဟုဆိုတတ်၏တကားရွက်သည်ဆွေ၍၌လဲတကဲ့သို့ပြည်သောသူသည်အိယာပေါ်မှလဲတတ်၏ပြည်သောသူသည်မိမိလက်ကိုအိုး၌တွင်းတော်လဲတဖန်နှုတ်၍မိမိပါဇက်သို့ခွင့်ရလျင်စိတ်ညစ်တတ်၏ပြည်သောသူကငါသည်အကျိုးအကြောင်းကိုပြတ်တတ်သောသူခုနှစ်ယောက်ထက်သာ၍ပညာရှိသည်ဟုကိုကိုထင်တတ်၏အငယ်18မှ28လမ်း၌လျှောက်သွား၍မိမိမဆိုင်သောအမှုကိုရောနှောသောသူသည်ခွေးနေရက်ကိုကင်ဆွဲသောသူနှင့်တူ၏ငါကြည်စားယုံမျှသာပြုသည်ဟုဆိုလေမိမိအိမ်နီးချင်းကိုလှည့်စားသောသူသည်မိစမြားတီဘီကိုပြစ်တတ်သောအယူနှင့်တူ၏ထင်းမရှိလင်မိတေတတ်တဲ့ကဲ့သို့ဂုံးတိုက်သောသူမရှိလင်ရံငိမ့်တတ်၏မိခဲချင်းပြုတဲ့ကဲ့သို့၎င်းထင်းသည်မိကိုမှုေးတဲ့ကဲ့သို့၎င်းရံတွေ့တတ်သောသူသည်ခိုက်ရန်မှုကိုပြုစုတတ်၏ဂုံးတိုက်သောသူ၏စကားသည်မြိန်သောခဲပွေစားပွေကဲ့သို့ဖြစ်၍ဝမ်းတွင်းသို့ဝင်တတ်၏ချစ်အားကြီးသောနှုတ်နှင့်ဆိုးညစ်သောစိတ်နှလုံးသည်ချောမွန်မန်သောဦးချမ်းနှင့်တူ၏အညှိုးထားသောသူသည်နှုတ်ဖြင့်ရှုဝဲ၍ကိုယ်ထဲမှလှဲ့စားသောသဘောကိုကွက်ထားတတ်၏ထိုသို့သောသူ၏စကားသည်ချိုတော်လဲမယုံနှင့်သူ၏စိတ်နှလုံးထဲမှဆက်ဆုပ်ရင်ရှားပွေသောအရာခုနှစ်ပါးရှိ၏အညှိုးထားခြင်းကိုလှဲ့စားခြင်းအပြင်ကွက်ထားသောသူ၏ဒုစရိုက်အဖြစ်သည်ပရိသတ်ရှိမှထင်ရှားလိမ့်မည်တွင်တူသောသူသည်မိမိတွင်တဲ့သို့ကြလိမ့်မည်ကြောက်ကိုလှိမ့်သောသူအပေါ်သို့ထိုကြောက်သည်ပြန်၍လိမ့်လိမ့်မည်မှုသာပြောတတ်သောသူသည်မိမိနှင်းဆဲသောသူတို့ကိုမုန်းတတ်၏ချုံးမော့တတ်သောသူသည်လည်းဖြစ်စည်းတတ်၏သာလံကျမ်းအခန်းကြီး26အငယ်1မှ9အိုးထာဝရဖျားအကျွန်ုပ်သည်ဖြောင့်မတ်ခြင်းလမ်းသို့လိုက်သောကြောင့်အကျွန်ုပ်ဘက်၌တရားစီရင်တော်မူပါအကျွန်ုပ်သည်သာဝရဖျားကိုခိုးလွန်၍ရွေးလျော်ခြင်းနှင့်ကင်းလွတ်ပါလိမ့်မည်။အိုသာဝရဖျားအကျွန်ုပ်ကိုစစ်ဆေးစုံစမ်း၍နှလုံးကြောက်ကပ်ကိုဆေးကြောတော်မူပါ။အကျွန်ုပ်သည်မေတ္တာကျေးဇူးတော်ကိုမျက်မှောက်ပြု၍တစ္ဆာတရားတော်နှင့်အညီချစ်မှ၏။လျက်ပေါ်သောလူတို့နှင့်အတူမထိုင်ပါ။ရှုဝတ်သောလူစုတဲသို့မဝင်ပါ။မတရားသောသူတို့၏စည်းဝေးခြင်းကိုမုန်းမ၏။ဆိုးသွမ်းသောသူတို့နှင့်အတူမထိုင်ပါယေရှုတော်ကိုချီးမြှောက်သောအတန်နှင့်မွဲ့ဆို၍အံ့ဩဖွယ်သောအမှုတော်အလုံးစုံတို့ကိုကြားပြောခြင်းဟာအကျွန်ုပ်သည်ကိုယ်လက်ကိုအပြစ်ကင်းခြင်းနှင့်ဆေး၍ရစ်ပလင်တော်ကိုဝန်းရံလျက်နေပါသည်သာဝရဖျားအငယ်10မှ12အိုသာဝရဖျားအိန္ဒိုဒီအိန္ဒိုတီးယားကို၎င်းဘုံတော်ထင်ရှားရအယက်ဌာနကို၎င်းအကျွန်ုပ်နှစ်သက်ပါ၏ပြင်းမာသောသူတို့နှင့်အတူအကျွန်ုပ်၏ဝိညာဉ်ကို၎င်းလူအသက်ကိုတတ်သောသူတို့နှင့်အတူအကျွန်ုပ်အသက်ကို၎င်းချုပ်ထားတော်မူပါနှင့်
သူတို့လက်တီမကောင်းသောအကြံစီ၌ကျင်လေ၍သူတို့လက်ရလက်တီလည်းသဆိုးနှင့်ပြေဝပါ၏ကျွန်ုပ်မူကားဖြောင့်မတ်ခြင်းလမ်းသို့လိုက်ပါ၏ကျွန်ုပ်ကိုရွေးနှုတ်၍ကယ်မတနာတော်မူပါအကျွန်ုပ်သည်ညီညွတ်သောအရ၌နေရာကျ၍ပရိသတ်လည်းမှာသာဝရဖျားကိုကောင်းချီးပေးပါမည်ရှမကုခရမခန်းကြီး6တကြိတ်နှစ်ပါးသောတပည့်တော်တို့ကိုခေါ်တော်မူပြီးမှညီညွတ်သောနတ်တို့ကိုနိုင်စေခြင်းကအခွင့်ပေးလျက်နှစ်ယောက်စီနှစ်ယောက်စီဆေလွတ်တော်မူ၍တင်တို့သည်တောင်ဝေးတစ်ခုမှတပါလန်ခီးဖို့အဘဲအရာကိုမျှမယူကြနှင့်လွယ်အိတ်နှင့်မုံမဆ၍ကပန်း၌ကြီးငွေကိုမယူကြနှင့်ခြေနှင်းကိုစီးကြလောအင်းကြီးနှစ်ထပ်မဝတ်ကြနှင့်ဟုမှားထားတော်မူ၏ထိုမှတပါတင်တို့သည်မြည်သည့်အိမ်တို့ဝင်လျင်ထိုအိမ်တွင်ထိုအရက်မှမထွက်မသွားမီတိုင်အောင်နေကြလောအကျဉ်သူတို့သည်တင်တို့ကိုလက်မခံတင်တို့ဤစကားကိုနားမထောင်ဘဲနေ၏ထိုသူတို့နေရာအရမှထွက်သွားစဉ်သူတို့တစ်ဖက်၌တက်တေဖြစ်စီခြင်းကတင်တို့ဤခြေဘွားမှမြေမှုန့်ကိုခါလိုက်ကြလောငါအမှန်ဆိုဒီကတရားဆုံးဖြတ်တော်နေ၌ထိုမြို့သည်တောတို့မြို့နှင့်ဂေါမောရမြို့ထက်တာ၍ခံရလက်တန်းဟုမိန့်တော်မူ၏တပည့်တော်တို့သည်ထွက်သွား၍နောင်တတရားကိုဟောကြ၏နတ်ဆိုးများကိုနှင်ထုတ်ကြ၏မကြမ်းမမာသောသူများတို့ကိုစီနှင့်လူ၍အနာကိုငြိမ့်စေကြ၏အချင်းရသေးပါကစာလံ55 85 135နဲ့145ဆက်ဖတ်ကြပါမယ် DM မူဒီရဲ့တရက်ကို15မိနစ်သိတဲ့ကြကျမ်းစာလေးလာနီးစာအုပ်ငယ်ရှိပါတယ်ชอบแค่อย่าล่ะดูสิยายตกมามาเพชรสีจินลำเป็นหนอด้วยนายเนมุนบีมันไหนมอมไม่รู้ซูมอจินมาจนโนวินยออเฮสเป็นชื่อเพชรลำปาเกเลยบีเอเมย์ลองใจว่าล้อมโมจิมา